ဟုတ်ကဲ့ဗျာမနေ့ကဇူလိုင်လ10ရက်နေ့ကပေါ့လေဒီလိုက်စာအနီးမှာစစ်ကောင်စီတပ်မတော်ဘက်ကနေပြီးတော့လေကြောင်းကနေပြီးတော့ပြစ်ခတ်တိုက်ခိုက်ကြတယ်လို့ကျွန်တော်သိရလို့ပါအဲ့ဒါတိုက်ပွဲအခြေအနေဘယ်လိုများရှိပါသလဲနောက်ဆုံးအခြေအနေလေးသိပြသေးဗျာဟုတ်ကဲ့ကျွန်တော်လိုက်စာယူရနေတော့နည်းနည်းတော့ဝေးပါတယ်ဟိုနမ်ဆာညာဆိုတဲ့ယူရမှာဖြစ်ပါတယ်အဲ့ဒီယူရနားမှာပေါ့ကျဉ်ပုံပေါ်ကာလန်နဲ့မှာချပါတယ်အာမနေ့ကညကနနာရီအထိပေါ့နော်တို့ရလက်လက်ကြီးနဲ့အဲတို့မတင်ပါတဲ့နေရာဒီကိုလမ်းပစ်ဒီမှာအဲနောက်ဆုံးချက်အရင်ပြန်တင်လာတယ်လေကြောင်းနဲ့လာတယ်ဆိုတဲ့တရင်တော့ရပါတယ်ဒါပေမဲ့အတိအစ်ကတော့ကျွန်တော်ကအခုတစ်ခေတ်ကတော့မရသေးဘူးအဲ့မဲ့မလည်းဆက်တွေ့တော့နည်းနည်းခက်ခဲနေရှိပါတယ်ဒီမနေ့ကတော့တရင်တွေအကုန်လုံးကငြင်းနေပါတယ်အတန်တည်းနဲ့အကုန်လုံးငြင်းနေပါတယ်အဲလစ်လာနေတော့ပုံကားနေတော့စစ်စစ်နေတော့ဖြစ်ပါတယ်ဆိုတော့ဒီရေဘက်ကနေပြပြောမယ်ဆိုရင်တော့စစ်ကြောင်းတွေအကုန်လုံးရှိပါတယ်ဒီမှာတဲ့နေသားဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့မနေ့ကအဲ့ဒီလေကြောင်းကနေတိုက်တာလေဟိုသူတို့ဟိုဘလိုပုံစံမျိုးနဲ့တိုက်တာလဲကြာရောက်ဖိုက်တာနဲ့လားရဟိုင်းနဲ့လားဘလိုပုံစံမျိုးလဲဟိုဘုံတွေပါကြီးဘလိုမျိုးကျဲသွားလဲဗျာမအတိအချမတိရသေးပါဘူးအာခုနပြောလို့ကျွန်တော်တို့လည်းနည်းနည်းကြော်ချင်ကပ်ဖြစ်နေတာသူတို့ဘက်ကနေဒရင်းနဲ့ချက်လက်တယ်လည်းမရသေးဘူးနော်ဆိုရှယ်မီဒီယာလောက်မှာပဲကျွန်တော်လည်းတွေ့ပါတယ်ဖိုက်တာလာတယ်လို့တော့ပြောကြတယ်ဟုတ်ကဲ့အဲ့တော့လေအခုလိုမျိုးဟို KIA ဌာနချုပ်လိုလိုက်စာမျိုးအနည်းထိဒီစစ်ကောင်စီဘက်ကလေကြောင်းအနေပြီးတော့တိုက်ခိုက်လာတဲ့အဆင့်တွေရောက်လာဆိုတော့ဟိုသူတို့အနေနဲ့ပေါ့လေလိုက်စာမျိုးပေါ်အထိတော့မှဒီလေကြောင်းအနေတိုက်ခိုက်လာနိုင်မယ့်အဆင့်တွေရောက်နိုင်အောင်မလားဘယ်လိုများပြောနိုင်မလဲဗျာအမှန်လို့တော့မရဘူးပေါ့နော်အခုတို့အစပြီးမှအတိတ်ပဲဖြစ်တယ်အတော့ခုနပြောတဲ့နမ်ဆာညာအဘက်မှာဖြစ်ပါတယ်အမေရမ်းဆန်ညာယူအားပဝန်ကျင်နေရာမှာဖြစ်ပါတယ်။ဒီချင်းနာပုံပေါ်ကလာမှာပေါ့ကျွန်တော်တို့လိုက်စားနေတော့အရှင်းနဲ့အနောက်ဖြစ်နေတာ။ညီတော့နေတာပေါ့။ဒါပေမဲ့ဒီကျွန်တော်တို့လိုက်စားချက်ချမ်းတက်မှာကတော့သူတို့ပြန်လာကုတ္တိကတော့မလာဘူးပေါ့နော်။ဒါပေမဲ့သူတို့ကဘယ်လိုဖြစ်လာမလဲဆိုတာတော့အခက်မှမပြောတော့ဘူးလား။ဟုတ်ကဲ့ဗျာအဲ့ဟိုမန်ဆိုင်ရန်ရွာပါဝင်ပေါ့လေဒီပတ်ဝန်းကျင်ကဒေသခံတွေကအခုသူရင်လိုက်စာမြို့ပေါ်မှာထွက်ပြေးတိတ်ဆောင်လာကြတယ်လို့ကျွန်တော်သိရပါတယ်အဲ့တော့သူတို့တွေကိုရောဟိုဘုံမကြီးတို့အနေနဲ့ဘလို့များတာဝန်ယူဆောင်ချောက်ထားပါသလဲအဲ့ဒါလေးလည်းသိပြရသေးဒါကတော့အသက်နဲ့ဆုံးကတော့ကျွန်တော်တို့ပြုစုဆောင်ချောက်ရမှာဖြစ်ပါတယ်အများပိုင်းကတော့ဟိုမချင်းနာဘက်ကိုတိတ်ဆောင်သွားကြတာများပါတယ်ကျွန်တော်တို့လိုက်စာဘက်မှာတော့တိတ်မများပါဘူးပုံများလာတော့ဒီချင်းနာဒီတပတ်ကြောင်ဆိုတဲ့နေရာဘက်မှာပုံများတယ်လို့ကြားသိရပါတယ်။ဟုတ်ကဲ့ဗျာ။အဲ့တော့ဒီလိုက်စာအနည်းကဒီဟိုနန်ဆိုင်ရန်ရွာပတ်ဝန်းကျင်ဒီလိုမျိုးတိုက်ပွဲတွေကအခုချိန်ကြီးလဲစီရေးတင်းမာနေတော့အချိန်ကြီးဆိုတော့နောက်ထပ်ရောဘယ်လောက်ထိများစီရေးရဟိုဖြစ်နေအောင်မယ်လို့များခံမမိပါလဲဗျာ။ကြားမသိနဲ့တိုက်ပွဲကတော့ဒီနဲ့ပုံပြမယ်လို့ကျွန်တော်တုံ့တက်ပါတယ်။အချင်းနဲ့တော့ယူရမှာတင်တာ။အဲသူတို့ကဒီနမ်ဆာညာပတ်ဝန်းကျင်ပေါ့။အရင်ကသူတို့ရှောင်ထားတဲ့ဒီသခန်းကုန်းတွေကိုတကယ်လို့များပြန်ထိုင်မယ်ဆိုလို့ရှိရင်တော့ကြောင်းမှာပါ။အဲတပ်ဝက်လက်သူကိုမှပြင်ထန်လာနိုင်ပါလေ။ဒါကတုံးတက်ကျွန်တော်တုံးတက်တာပေါ့။အဲ့တော့အခုလက်ရှိပေါ့လေဒီလိုမျိုးသခန်းကုန်းတွေကိုသူတို့ပြန်ထိုင်ဖို့ရည်ရွယ်ထားတယ်ဆိုတော့သူတို့ဘက်ကအခုလိုမျိုးဟိုတပ်မတော်ဘက်ကပေါ့လေစီစစ်ကောင်စီဘက်ကဟိုစိတ်အင်အားတွေကတိုးချက်တိုးချက်ထားတယ်ဆိုတော့အင်အားဘလောက်လောက်ထိရှိနိုင်မယ်လို့များဘုံမကြီးတို့ဟိုခံမှန်းထားနိုင်ပါလဲဗျပမောဘက်ကနဲ့လက်တက်လာတယ်ဟိုမချင်းနာဘက်ကနဲ့လက်စချောင်းတင်လာတယ်ဒါပေမဲ့မချင်းနာဘက်ကစချောင်းတင်ရတော့ဒီနမ်ဆာညာနီးတွဲကိုမရောက်သေးပါဘူးဟိုနည်းနည်းဝဲပါတယ်ဒီမချင်းနာပမောဘက်ကဒီကိုတစ်ကိုတရတော့အကုန်လုံးဒီနမ်ဆာညာနာဘက်ကိုရောက်လာပါတယ်ဒါတော့အဲ့ဘက်ကတော့ယာကြီးကနားတော့ရှိမယ်လို့ထင်ပါတယ်900 600လောက်ပေါ့ကွာခမန်းတော့ပေါ့ကွာအဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ပါတစ်ဆက်တည်းပါပဲဒီလိုက်စာအနည်းမဆိုင်ရန်ဟိုရွာမှာယာနာမှာတိုက်ပွဲဖြစ်နေသလိုကျွန်တော်တို့သိထားသလောက်ပေါ့လေတနိုင်းဘက်တီမှာလည်းအေးတိုက်ပွဲဖြစ်နေတယ်နောက်ဟိုရှမ်းပြည်မြောက်ပိုင်းကကုတ်ခိုင်ဘက်မှာလည်းဒီ KIA တပ်တွေနဲ့တိုက်ပွဲဖြစ်နေလို့ကြားပါတယ်အဲ့ဒီအခြေအနေလေးတွေရောဘုံကြီးဘယ်လိုများပြောနိုင်ပါလဲဗျဟုတ်ကဲ့တိုက်ပွဲဖြစ်တယ်ဆိုတာကတော့အတိအကျပြောလို့ရပါတယ်အမေမင်းဒီနေ့ကတော့ကိုဒီကတော့တိတိကျကျတိတိရှာပေါ်ပြည့်ပြည့်စုံကတော့ကျွန်တော်တို့တည်င်းဌာနမှာမရောက်သေးပါဘူးကျွန်တော်တို့ဈင်းဌာနမှာတည်င်းပို့တာတော့မရှိပါဘူးဟိုတို့တက်ပိုက်ဆိုင်ရာစစ်ရုံးချုပ်ပြည်မှာတော့တည်င်းဘယ်တော့ဖဲလောက်ပါပြီရောက်လို့ရောက်လို့ပါပြီအမေကျွန်တော်တို့တည်င်းဌာနမှာတော့
ဒီကမှတရင်နာမရရှိသေးပါဘူးခင်ဗျာဟုတ်ကဲ့ပါဗျာအခုလိုမျိုးဒီ KI စက်စကန်လိုက်ပါနီးတယ်မကပဲနဲ့တခြားနေရာတွေလည်းစစ်ကောင်စီဘက်ကဟိုထိုးစစ်ဆင်တိုက်ခိုက်နေရမှာဒီစစ်ကောင်စီနဲ့အတူတူပေါ့လေကချင်ပြည်နယ်တွေကပြည်သူစစ်တပ်ဖွဲ့တွေလည်းပူးပေါင်းပါဝင်ပြီးတော့ဟိုတိုက်ခိုက်နေရလို့လည်းသိရပါတယ်အဲ့ဒီအခြေအနေတွေရောဘုံဘူးဘယ်လိုများပြောနိုင်ပါလဲဗျာပြည်သူစစ်ဆိုတာလည်းပြည်သူလူထုကိုတာကွယ်စောင့်ရှောက်တဲ့ပြည်သူစစ်မဟုတ်ဘူးစက္ကစရဲ့လက်အောက်ခံသူအရန်တက်တည်းပဲဖြစ်ကြပါတယ်အဲ့ဒါကြောင့်ကျော်တို့တိုင်းသားချင်းချင်းတွေကိုပြည်သူစစ်ဖွဲ့ပြီးမှတိုင်းသားချင်းချင်းကိုတိုက်ခိုက်စေတဲ့လက်လက်ကိုင်ဖွဲ့စည်းတယ်ပဲဖြစ်ပါတယ်ကျွန်တော်ကတော့အဲ့လိုပဲတုံ့တက်လုပ်ပါတယ်ဘုံမင်းတော်ဝေကုလို့ပြရပြကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့